လောကကြီးမှာအင်းအားကြီးတဲ့လှင်မြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူးဒါဟာဘေးကင်းစိတ်ချရတဲ့ဂရုစိုက်မှုလေဖြစ်နိုင်တာပဲလေအာယုချက်စစ်ဆိုရင်ပေါ့ခေါင်းကိုက်ချင်းနဲ့ဖြားနာခြင်းများကိုအလှင်မြန်းဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတယ်ဘိုင်အိုချက်စစ်နံပါတ်1ပါပါရှင်ဒီကနေ့အတွက်နောက်ဆုံးရရှိထားသမျှနိုင်ငံတကာသတင်းတွေကိုရှုစားရမှာပါ။အိန္ဒိချင်းထိုင်းနိုင်ငံမှာတော့ရထားနဲ့ဘတ်ကားတိုက်မိပြီးလူ20ထက်မနည်းသေဆုံးခဲ့တဲ့ဖြစ်စဉ်ဖြစ်ပွားခဲ့ပါတယ်။ထိုင်းနိုင်ငံမှာဘတ်ကားနဲ့ရထားတိုက်မိသွားလို့အနည်းဆုံးလူ20လောက်သေဆုံးခဲ့ပါတယ်။အောက်တိုဘာ17ရက်မနက်ပိုင်းကဘန်ကောက်မြို့တော်အရှေ့ဘက်ကီလိုမီတာ50လောက်အကွာခရန်ခါဝင်းဘူတာနာမကုန်တင်ရထားတစ်စီးနဲ့ဖျားဘူးဘတ်ကားတစ်စီးတို့တိုက်မိခဲ့တာပါဘတ်ကားပေါ်မှာတော့လူပေါင်း60လောက်စီးနေလိုက်ပါလာပြီးခြောက်ခွန်းဆောက်ဖို့ကဗုဒ္ဓဘာသာဖျားကြောင်တစ်ခုစီကိုဥတီမောင်းနေခဲ့တာလို့သိရပါတယ်အခုမတော်တဆမှုမှာတော့လူပေါင်း29ဦးလောက်ဒဏ်ရာရရရှိခဲ့ပြီးအချင်းနှင်းဆိုးရွားလို့တဲ့သူတွေလည်းပါဝင်နေတာကြောင့်အသေးအပြောက်စရင်ဟာဒီထပ်ပို့ပြီးတော့လည်းမြင့်တက်လာနိုင်ပွဲရှိနေပါတယ်ရထားနဲ့ဖြတ်အတိုက်ခံရတဲ့ဘတ်ကားဟာဘေးဘက်ကိုတချမ်းဆောင်တိမ့်မောင်းနေရကိုလည်းတွေ့ရပါတယ်။ရဲတွေကရင်းနှစီးတိုက်မိတဲ့အကြောင်းကိုစုံစမ်းနေစေလို့ပြောပါတယ်။ထိုင်းနိုင်ငံမှာတော့လွန်လွန်ကဲကဲမြန်နှုံးမြင့်မောင်းနေမှုတွေအရက်သေးစားတောက်စားပြီးကားမောင်းတာတွေဥပဒေလိုက်နာမှုအားနေတာတွေကိုထိထိရောက်ရောက်ကြက်မှတ်နိုင်စွမ်းနည်းနေတဲ့အတွက်ကြောင့်ရှင်းတိုက်မှုသတင်းတွေကတော့မကြာခဏကြားရတတ်သလိုကဘာပေါ်မှာရှင်းမတော်တဆမှုကြောင့်အသေးအပြောက်ဒုတိယအများဆုံးနိုင်ငံအနေနဲ့လည်းရပ်တည်နေတဲ့နိုင်ငံဖြစ်ပါတယ်။နောက်တဲ့တဲ့ပုံအနေနဲ့ကတော့ Trans Sea ကနေပြီးအခြားသူတွေစီကိုယောဂမကူးဆက်နိုင်တော့ကြောင်းအင်ဖြူတော်ဆရာဝန်ကပြောကြားခဲ့တဲ့သတင်းကိုတင်ဆက်ပေးမှာပါ American သမ္မတ Donald Trump ဟာတပါးသူတွေစီကိုယောဂကူးဆက်အောင်လို့ဖြန့်ဝေနိုင်မဲ့အခြေအနေကနေလွတ်မြောက်သွားပြီလို့အင်ဖြူတော်ရဲ့ဆရာဝန်ကပြောပါရယ် COVID-19 ကယောဂကူးဆက်ခံရခြင်း Trump ရဲ့ကျန်းမာရေးကိုအင်ဖြူတော်မှအနီးကပ်စောင့်ရှောက်ပေးခဲ့တဲ့ဒေါက်တာရှောင်းကုန်လင်ကသီအိုရီအရသမရစီကနေပြီးအခြားသူတွေစီကိုယောဂကုသနိုင်တဲ့သတ်မှတ်ကာလဟာကျော်လွန်သွားပြီဆိုပြီးမှတ်ချက်ပေးခဲ့တာပါ။ Trump ဟာဒီသတင်းပတ်ကောင်မှာနောက်တစ်ကြိမ်စစ်စစ်မှုခံယူခဲ့ရပြီးသမရရဲ့ခန္ဓာကိုယ်ထဲမှာကပ်ယောဂဖြစ်ပွားစေတဲ့ကိုရိုနာဗိုင်းရပ်ကဆက်ပြီးတော့တက်ကြွနိုးကြားနေတာမျိုးပွားနေတာတွေမရှိတော့ကြောင်းဒေါက်တာကွန်လေးကဆိုပါတယ်။ဒါဟာယောဂရှိသူတဦးကနေပြီးနောက်လူတွေစီကိုစင်ပွားကုသတော့မှာမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်။ဒါပေမဲ့သမရစရဲ့စစ်စစ်ရလဟာ negative ဖြစ်သွားပြီလားဆိုတာကိုတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။ဒေါက်တာကွန်လေးကသမရအတွက်ပြုလုပ်တဲ့စစ်စစ်မှုဟာအရင်ကအနုစိတ်ဆန်ပြီးခန္ဓာကိုယ်ထဲမှာဗိုင်းရပ်ပမာဏဘလောက်ထိခိုအောင်နေတယ်ဘလိုမျိုးလှုပ်ရှားပြောင်းလဲနေတယ်ဆိုတာတွေကိုပါစမ်းစစ်ကြည့်ခဲ့တယ်လို့ပြောပါတယ်။ထရန့်ကတော့ COVID-19 ရောဂါဆွဲကပ်နေတဲ့အချိန်မှာ၄ရက်ကြာဆေးရုံတက်ခဲ့ရပါတယ်။အောက်တိုဘာ10ရက်မှာတော့သူဟာအင်ဖြူတော်ရှေ့မှာလာရောက်ဆူယုံခဲ့ကြတဲ့ထောက်ခံသူယာကနန်းလောက်ကိုလည်းဝရန်ဒါထွက်ကတွေ့ဆုံခဲ့ပြီးလူလူအင်အားပြပွဲတစ်ခုပြုလုပ်ခဲ့ပါသေးတယ်။ COVID-19 ကပ်ရောဂါကြောင့်သေဆုံးသူ3,000+ကျော်လွန်သွားပြီဖြစ်တဲ့ဘရာဇီးနိုင်ငံအကြောင်းကိုဆက်လက်တင်ဆက်ပေးမှာပါ။ဘရာဇီးမှာတော့ COVID-19 ကပ်ရောဂါကြောင့်သေဆုံးသူကတော့3,000+စတင်ကျော်လွန်သွားပါပြီ။အောက်တိုဘာ17ရက်နေ့အစောပိုင်းမှာတောင်အမေရိကနိုင်ငံကြီးမှာတော့ကပ်ရောဂါကြောင့်အသေးပြောက်ကိန်းကနန်းတွေဟာနောက်ထပ်မလိုလားစရာမှတ်တိုင်တစ်ခုစီကိုကျော်လွန်ဖြတ်သန်းသွားပါတယ်။ဘရာဇီးဟာကမ္ဘာပေါ်မှာယောဂါကူးစက်မှုတတိယအများဆုံးနဲ့အသေးအပြောက်ဒုတိယအများဆုံးနိုင်ငံအနေနဲ့ဆက်လက်ရပ်တည်နေပါတယ်။ဒီသတင်းပတ်အစောပိုင်းမှာဘရာဇီးရဲ့ကူးစက်လူနာအရေအတွက်ကလည်း5သန်းထိစတင်ကျော်လွန်သွားပါပြီ။ကမ္ဘာတောင်ပတ်ချမ်းမှာတော့ဘရာဇီးဟာ COVID-19 ဒဏ်ကိုအဆိုးဆုံးကြုံတွေ့ခံစားနေရတဲ့နိုင်ငံအနေနဲ့အပြတ်အသတ်ဥဆောင်နေပါတယ်။ဘရာဇီးသမ္မတဂျဲဘော်ဆိုနာရိုဟာကပ်ရောဂါရဲ့ထိခိုက်နိုင်ခြေကိုပေါက်ပြက်ပြက်တွက်ဆပြီးတော့ယောဂါကူးစက်မှုထိန်းချုပ်ရေးကိုတင်းကျပ်တဲ့အစီအမံတွေပြရန်ဖို့ပြက်ကွက်ခဲ့ကြောင်းလဲဆွတ်ဆဲခံနေရတဲ့သူပါလရှိအချိန်တွေမှာတော့ညရသေးနဲ့နှိကက်နေတာနဲ့အမျှဘရာဇီးမှာနေလိုက်ယောဂကုသနှုန်းကတော့အကြဖက်ကိုပြန်လဲဥတီနေပါတယ်။ဒါတောင်မှနေတိုင်းကုသလူနာတစ်က3000ဝန်းကျင်တိုးနေတာဖြစ်ပြီးတော့900 600လောက်သိမ်းဆုံးနေစေပါ။ဆန္ဒပြပွဲတွေအချိန်မြင့်လာချိန်မှာအတိုက်အခံတွေနဲ့ဘီလာရုသမ္မတဆွေးနွေးခဲ့တဲ့တဲ့တင်ကိုဆက်လက်တင်ဆက်ပေးကြပါမယ်။အစိုးရစန့်ကျင်ပွဲတွေဆန္ဒပြပွဲတွေစတိုက်ဆိုးသလိုအချိန်မြင့်လာတဲ့နောက်မှာတော့ဘီလာရုသမ္မတအလက်ဇန္ဒားလူကာရှန်ကိုဟာအတိုက်ခံခေါင်းဆောင်တွေကိုခေါ်ယူဆွေးနွေးခဲ့ပါတယ်။လူကာရှန်ကိုကအတိုက်ခံနိုင်ငံရေးခေါင်းဆောင်တွေကိုထောင်သွင်းအချင်းချာရာကနေပြီးခေါ်ထုတ်ခဲ့ပြီးမြို့တော်မင်းမှာဆွေးနွေးပွဲတွေပြုလုပ်ခဲ့ပါတယ်။ဒါဟာလူကာရှန်ကိုဘက်ကနေအားပြော်လာပြီးဆိုတာကိုပြသတဲ့လက္ခဏာတရက်ဆိုပြီးအတိုက်ခံတွေကလည်းရှုံ့မြင်နေပါတယ်။ဩဂတ်စ်လရွေးကောက်ပွဲမှာတော့လူကာရှန်ကိုကမဲအရေအတွက်အပြတ်အသတ်နဲ့တောင်ပြိုကမ်းပြိုအနိုင်ရခဲ့ကြောင်းကြေညာခဲ့ပြီးတဲ့နောက်မင်းကနေစတင်ပြီးတော့နိုင်ငံအနှံကမြို့ကြီးတွေမှာဆန္ဒပြပွဲတွေပေါ်ပေါက်လာပါတယ်။တရင်ဘတ်အလိုက်ဆူဝေးအင်အားပြတဲ့အစိုးရစန့်ကျင်ရေးလှုပ်ရှားမှုတွေမှာလည်းလူပေါင်း3,000+ပါဝင်ခဲ့တာပါ။
လူကရှန်ကိုကအထိုက်ခံခေါင်းဆောင်တွေကိုဖိနှိပ်ဖမ်းဆီးခဲ့တယ်လို့အဓိကယုံနှိမ်နင်းရေးရှဲတပ်ဖွဲ့တွေကလည်းဆန္ဒပြသူတွေကိုအင်အားသုံးပြီးတော့ရန်ပြုတ်ခဲ့ပါတယ်။ဒါပေမဲ့လူကရှန်ကိုအပေါ်ဆန့်ကျင်မှုတွေကတော့လျော့ပါမသွားပါဘူး။ဒီတော့လူကရှန်ကိုဟာအထိုက်ခံနိုင်ငံရေးသမားဆက်တပ်ဦးနဲ့ဓာတ်စပွဲတဲ့အတူထိုင်ပြီးဆွေးနွေးခဲ့တယ်လို့အစိုးရမီဒီယာတွေကအတည်ပြုဖော်ပြသွားပါတယ်။အဲ့ဒီတည်းမှာအရင်ကလူကာရှန်ကိုရဲ့အကောင်ဆုံးအတိုက်ခံပြိုင်ဘက်ဆိုပြီးလဲသတ်မှတ်နိုင်တဲ့ဗန်လုပ်ငန်းရှင်ပီတာပါဘရီလည်းပါဝင်ပါတယ်။ဒါပေမဲ့သူဟာဂျွန်လိုင်လမှာထောင်ချခံရပြီးရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်ခွင့်ပိတ်ပင်ခံခဲ့ရပါတယ်။လူကာရှန်ကိုကဖွဲ့စည်းပုံဥပဒေပြင်ဆင်ပြောင်းလဲရတဲ့အတွက်အတိုက်ခံအင်အားစုတွေနဲ့ဆွေးနွေးခဲ့တာဆိုပြီးအစိုးရမီဒီယာတွေကဖော်ပြခဲ့ပါတယ်။လက်ရှိဆန္ဒပြပွဲတွေနဲ့ပတ်သက်လို့ဖွဲ့စည်းပုံဥပဒေဆိုတာကလမ်းပေါ်မှာဝရုံးသုံးကားလုံနေပြီးပြင်ရင်းမရကြောင်းလဲလူကာရှန်ကိုကဝေဖန်ခဲ့ပါသေးတယ်။လူကာရှန်ကိုဟာ1994ခုနှစ်ကစတင်ပြီးတော့ဘီလာရုစ်ရဲ့သမ္မတရာထူးကိုရယူထားတဲ့သူပါ။သူဟာဥရောပတိုက်ရဲ့နောက်ဆုံးလက်ကျန်အာနာရှင်ဆိုပြီးလဲညှို့ဆို့ခံရလေရှိသူလဲဖြစ်ပါတယ်။ရုရှားလို့ S400 လေကြောင်းကာကွယ်ရေးစနစ်ကိုစွန့်အပြစ်ပထမဆုံးအကြိမ်ဆန်းသတ်ဖို့တူရကီစီစဉ်နေတဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးကြပါမယ်။ရုရှားစီကနေပြီးမှာယူထားတဲ့ S400 လေကြောင်းကာကွယ်ရေးစနစ်ကိုစွန့်အပြစ်ပထမဆုံးအကြိမ်လက်တွေ့ဆန်းသတ်ဖို့ဆိုပြီးတူရကီကတော့တိတ်တိတ်ဆိတ်ဆိတ်ပြင်ဆင်နေကြောင်းသိရပါဗျ။ရုရှားစီကနေပြီးမဟာဗျူဟာဆက်လက်နက်ဝယ်ယူခဲ့ခြင်းကတူရကီကိုနေတိုးမဟာမိတ်အုပ်စုနိုင်ငံတွေနဲ့အကြီးအကျယ်သဘောထားကွဲလွဲစေခဲ့တာပါ။အထူးသဖြင့်ကတော့အမေရိကန်အစိုးရကဒီအပေါ်မှာတင်းတင်းမာမာတုံ့ပြန်ခဲ့တာဖြစ်ပြီးပြင်စမမျိုးဆက် F-35 ကိုပျောက်တိုက်လေရင်နေပူးပေါင်းထွက်လို့တဲ့မဟာဗျူဟာသဘောတူညီမှုကနေပြီးတော့တူရကီကိုဖယ်ထုတ်တဲ့အထိအရေးယူခဲ့တာဖြစ်ပါတယ်။ဒီသတင်းမှာအစောပိုင်းကစပြီးတော့တူရကီစစ်တပ်ဟာ S-400 လေကြောင်းကာကွယ်ရေးစနစ်ကိုစီနော့မှာရှိတဲ့စိတ်ကန်းတစ်ခုစီနေရာပြောင်းရွှေ့ပို့ဆောင်ခဲ့ပါတယ်။အဲဒီမှာတော့လေကြောင်းကာကွယ်ရေးစနစ်ကိုအခြေချတပ်ဆင်ပြီးတော့ပင်လယ်နက်ရှေ့ပြင်အထက်မှာလက်တွေ့ဆန်းသတ်မှုတွေစတင်သွားမယ်လို့လည်းဆိုပါတယ်။လေကြောင်းကာကွယ်ရေးစနစ်အစိတ်ပိုင်းတွေကိုရှစ်ဘိန်းတက်ထရက်ကားကြီးတွေနဲ့တည်ယူပို့ဆောင်ခဲ့တာပါ။လက်နက်စမ်းသပ်မဲ့နေရာတဝိုက်မှာလေရင်ပြန့်တမ်းမှုတွေကိုကန့်သတ်ဖို့လဲတူရကီစစ်တပ်ကစီစဉ်ထားဖို့ပါတယ်။တူရကီဟာအမေရိကန်လုံ F-16 တိုက်လေယာဉ်တွေကို S-400 နဲ့ခြေရာကန်စေတဲ့စမ်းသပ်မှုမျိုးလုပ်ဆောင်ခဲ့ဖို့ပါတယ်။အခုတော့စနစ်ရဲ့စွမ်းဆောင်ရည်ကိုရာနှုန်းပြည့်ထုတ်သုံးပြီးတော့စမ်းသပ်ဖို့ရည်ရွယ်ထားတယ်လို့ဗြိတိန်လုံ Banshee ပြတ်မှတ်တု Drone လေယာဉ်များတွေကိုပါစီလော့စိတ်ကန်းစီကိုပို့ဆောင်ထားကြောင်းလဲသိရပါတယ်။တူရကီဟာပထမအတော့ S400 စနစ်ကိုဒေါ်လာ 1.5 ဘီလီယံနဲ့ဝယ်ယူထားတာပါ။နိုင်ငံသဘောတူညီမှုအရနောက်ထပ် S400 လေကြောင်းကာကွယ်ရေးစနစ်အချို့ကိုလည်းရုရှားနဲ့တူရကီတို့ပူးပေါင်းပြီးတိစောက်သွားအောင်မယ်လို့လည်းသိရပါသေးတယ်။ဒီနေ့တော်တွင်မှရရှိထားသမျှနိုင်ငံတကာသတင်းတွေကိုရှုစားခဲ့ရတာဖြစ်ပါတယ်။ကြည့်ရှုအားပေးမှုကိုကျေးဇူးအထူးပဲတင်ရှိပါတယ်။ကျမတို့သတင်းတင်ဆက်သူတင်းနေယူပါ။လောကကြီးမှာအင်အားကြီးတဲ့လှည့်မြန်းတဲ့ဆိုတိုင်းအန္တရာယ်မရှိပါဘူး။ဒါဟာဘေးကင်းစိတ်ချရတဲ့ဂရုစိုက်မှုလေဖြစ်နိုင်တာပဲလေ။ Biogenesis ဆိုရင်ပေါ့။ခေါင်းကိုက်ခြင်းနဲ့ဖြားနာခြင်းများကိုအလျင်မြန်ဆုံးနဲ့စိတ်ချရဆုံးပျောက်ကင်းစေတဲ့ Biogenesis နံပါတ်1